င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နိုင်ရဲ့မတ်လ10ရက်နေ့အတန်လွင့်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမိပါဒီနေ့သတင်းတွေထဲမှာတော့ကချင်ပြည် KIA ရဲ့လိုင်ဇာဌာနချုပ်အနီးကစစ်ကောင်စီရဲ့တပ်ရင်းစခန်းကြီးတစ်ခုကိုတော်လှန်ရေးတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။ချင်းပြည်နယ်ဟာခါမြို့ပေါ်မှာရှိတဲ့စစ်စေးရေးဂိတ်နားမှာအရက်သားပြည်သူတယောက်ကိုစစ်သားတွေကပစ်တက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့တဖုံးရံတစခန်းကိုဘယ်လိုမျိုးသိမ်းပိုက်လိုက်တာလဲ။အဲ့ဒီစခန်းကဘာလို့အရေးပါတာလဲဆိုတဲ့အကြောင်းသတင်းပေးပို့ချက်မြစ်ချနာပူတာအိုလမ်းမှာ KIA ကစစ်သားတွေအတွက်ဖမ်းနေဆိုတဲ့သတင်းကြောင့်လူတွေခီးမသွားရတဲ့အကြောင်းနဲ့ထိုင်းကိုတင်ပို့မဲ့မူပြည်နယ်ကရော်ဘာတွေကိုဖမ်းဆီးမယ်ဆိုတာကြောင့်ဘယ်လိုမျိုးရိုက်ခတ်မှုတွေရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ပမော်မြို့နယ်တော့ဖုံးရံအင်းခန်းကင်တောင်ရှိစစ်ကောင်စီတပ်ခလရတိလင်းနှင့်တပ်စခန်းမှာအလံဖြူထောင်လက်နဲ့ချခဲ့တယ်လို့မြေပြင်တရင်ရင်းမြစ်ကပြောပါတယ်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကမနေ့ကစလို့ထိုးစစ်ဆင်တိုက်ခိုက်ခဲ့တဲ့နောက်ပိတ်ဆို့ဝန်းရံထားတာကြောင့်အခုလိုစစ်ကောင်စီတပ်စခန်းဘက်ကအလံဖြူထောင်လိုက်ကြတာဖြစ်တယ်လို့ဆိုပါတယ်မတ်လ10ရက်နေ့ဒီကနေ့မနေ့ပိုင်းကစပြီးတော့ဖုံးရံနာကခန်းကင်တောင်မှာအခြေချတပ်ဆွဲထားတဲ့ခလရတက်လေးနှစ်တပ်စခန်းကို KIA ပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးတိုက်ပွဲကလည်းပြင်းပြင်းထန်ထန်ဖြစ်ပွားနေတာဖြစ်ပါတယ်ဒီတော့ဖုံးရံစခန်းဟာဘလောက်အရေးပါလဲဘယ်လိုသိမ်းယူခဲ့လဲဆိုတဲ့အသေးစိတ်ကိုလည်းသတင်းလွှာတွေမှာတင်ဆက်ထားပါတယ်ချင်းပြည်ဟာခါမြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ရဲ့ရုံးတောင်စစ်စေးရေးဂိတ်နားမှာအရက်သားပြည်သူတယောက်ကိုစစ်သားတွေကပစ်တက်လိုက်ကြပါတယ်။သေဆုံးသွားတဲ့သူဟာအသက်55နှစ်အရွယ်ရှိသူထန်တလန်မြို့နယ်မောင်တလန်ရွာသားဖြစ်ပြီးလက်တလုံးမှာဟာခါမြို့မှာနေတာဖြစ်ပါတယ်။ပစ်တက်ခံလိုက်ရသူဥလုံမုံကဟာခါမြို့မြေစင်းရုံးကအစိုးရဝန်ထမ်းဟောင်းတယောက်လည်းဖြစ်ပါတယ်။မတ်လ9ရက်နေ့ညနေပိုင်းကစစ်ကောင်စီအခြေစိုက်ရာရုံးတောင်ဘက်ကိုဆိုင်ကယ်နဲ့သွားတဲ့အချိန်တက်စီဆိုင်နားမှာပစ်တက်ခံလိုက်ရတာလို့ဟာခါမျိုးခံတယောက်ကပြောပါတယ်လက်ရှိဟာခါမျိုးပေါ်မှာစစ်ကောင်စီတပ်ဖွဲ့တွေကမြို့ထဲမှာကင်းလှဲ့တာလမ်းစုံလမ်းကွက်နေရာတွေမှာတားဆီးစစ်ဆေးတာတွေကိုလုပ်နေတယ်လို့မျိုးခံတချို့ကပြောကြပါတယ်မွန်ပြည်နယ်ရင်းမြုပ်နယ်စံပြရွာနီမော်လမြိုင်ထဝဲကာလာမှပေါ်မှာရှိတဲ့မိုင်းထက်ကုမ္ပဏီလုတ်တမား9ရောက်ကိုလက်နက်ကန်အဖွဲ့တစ်ဖွဲ့ကဖမ်းဆီးသွားတယ်လို့တိတက်ခန်နေကပြောပါတယ်။စံပြရွာဂျူရရာအနီးမှာမိုင်းတဲကေဘယ်ဂျူးတွေတပ်စီနေတဲ့လုတ်တမား9ရောက်ကိုလက်နက်ကန်အဖွဲ့တစ်ဖွဲ့ကမနေ့ကနေ့လယ်တနိုင်ချိန်လောက်တုန်းကဖမ်းဆီးခေါ်ဆောင်သွားတာပါ။ဖမ်းဆီးခံလိုက်ရတဲ့သူတွေဟာမိုင်းထက်ကုမ္ပဏီလုတ်တမားတွေလို့သိရပေမဲ့ပတူပဲဝါတွေဖြစ်တယ်ဆိုတာတော့တန်လွင်တိုင်းနေနဲ့တီးခြားတီးပြုတ်နိုင်ခြင်းတော့မရှိသေးပါဘူး။မိုင်းထဲကုမ္ပဏီလုတ်တမားတွေဖန်စီရမှုနဲ့ပတ်သက်ပြီးဒေတာအခြေစိုက်ဒေါ်လာရေးတပ်ဖွဲ့တချို့ကိုတန်လွင်တိုင်းကဆက်တွယ်မြင်းမြန်ထားပေမဲ့လက်ရှိချိန်ထိပြန်လည်ဖြေကြားထားတာတော့မရှိသေးပါဘူး။မိုင်းထဲကုမ္ပဏီဝန်ထမ်းတွေနဲ့လုတ်တမားတွေဟာအာဏာသိမ်းကာလအတွင်းဒေါ်လာရေးအားစုတပ်ဖွဲ့ဝင်တွေရဲ့ဖန်စီမှုကိုမကြာခဏခံနေကြပြီးနောက်ပိုင်းမှာတော့ပြန်လည်လွတ်မြောက်လာကြတယ်လို့လည်းဆိုပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းကာလအတွင်းစစ်တပ်ပိုင်မိုင်းထဲကုမ္ပဏီရဲ့ဖုန်းတာဝါတိုင်အယောင်ဆိုင်တွေမကြာခဏဆုတလို့မိုင်းခွဲဖောက်ဖျက်ဆီးခံရတဲ့ဖြစ်စဉ်တွေလည်းရှိနေပါတယ်ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်မှာစစ်ကောင်စီကဒရုန်းတွေနဲ့ဓာတုအစိမ့်ငွေပုံအသုံးပြုတိုက်ခိုက်ခဲ့တယ်လို့ယူဆရပြီးရဲဘော်တချို့ဟာဓာတုပုံထိခိုက်မှုတွေခံစားနေကြရတယ်လို့ဒီနေ့မှာပဲပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကအသိပေးထုတ်ပြန်လာပါတယ်။ဓာတုအစိမ့်ငွေပုံထိခိုက်မှုကြောင့်မူးဝေတာ၊အရေပြားရရန်တာနဲ့ဆေးအတက်ကျမြင်စီတဲ့လက္ခဏာတွေကိုခံစားနေကြရတဲ့ရဲဘော်တချို့ကိုဆေးကုသပေးနေရပြီးရဲဘော်၈ယောက်ကကုသမှုခံယူနေကြဆဲဖြစ်တယ်လို့PNL ရဲ့စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူကကနရဝတီ Time ကိုပြောပါရယ်ဓာတုအစိမ့်ငွေပုံအသုံးပြုတိုက်ခိုက်တဲ့နေရာမှာနှစ်ဖက်ထိတွေ့တိုက်ခိုက်မှုတွေတိုက်ပွဲတွေဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီဘက်ကတစ်ဖက်သက်တိုက်ခိုက်မှုပြုလုပ်ခဲ့တာဖြစ်တယ်လို့ PNL ဘက်ကဆိုပါရယ်ဒါအပြင်စစ်ကောင်စီတပ်နဲ့အပေါင်းပါတွေဟာပို့အမျိုးသားဝတ်စုံတွေကိုဝတ်ပြီးတော့စစ်တိုက်ကစစ်ရဇွေးမှုမြောက်တဲ့လုပ်ရက်တွေကိုလည်းလုပ်နေကြတယ်လို့ PNL ရဲ့စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူကပြောပါရယ်စစ်ကောင်
ဒီနေ့ကတော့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 
BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်မြစ်ကျနားဗမော်ကားလမ်းမပေါ်မှာရှိတဲ့စစ်ကောင်စီတပ်ရဲ့ဒေါက်ဖုံးညံခလာရ14နှစ်တပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဒီကနေ့မနက်ပိုင်း 10:00 ဝန်းကျင်လောက်မှာထပ်မံသိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါရီတရင်တရင်လုံးအလံဖြူထောင်လက်နက်ချတဲ့အကြောင်းကချင်သတင်းဌာနကခုမအတွဲကသတင်းအပြည့်စုံကိုပေးပို့ထားပါရီဒေါက်ဖုံးညံခလာရ14နှစ်တပ်ရင်ကို KIA ဖူးဖော်တပ်တွေကမတ်လ9ရက်နေ့ကနေထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာမတ်လ10ရက်နေ့ဒီကနေ့မနက်မှာပဲစစ်ကောင်စီတပ်တွေဘက်ကအလံဖြူထောင်လက်နက်ချခဲ့တာကြောင့် KIA တင်ပိတ်လိုက်တာဖြစ်ပါတယ်ဒေါက်ဖုံးညံကရခံကြဲကနာတဲ့ရကျူပြီဖို့မို့တဲ့ကနာတက်စကန်ကိုမီးရှို့ဖျက်ဆီးလိုက်ပြီးအဲ့မှာရှိတဲ့စစ်ကောင်စီတပ်သားတွေကလည်းအလံဖြူထောင်လက်နက်ချလိုက်တာဖြစ်တဲ့အတွက်တက်စကန်အထက်မှာရှိတဲ့တပ်သားတွေနဲ့လက်နက်ပစ္စည်းတွေကိုကားနဲ့တဲယူဖို့စီစဉ်နေကြပြီအမတို့တဲ့အဲဆန်ကျက်ထော်လာနမတို့ဆန်ကျက်နေဆန်ကျန်တော့မှာခင်တပ်တွေကအတော်ဖုံးရံတက်စကန်ကိုမနေ့ကနေထိုးစစ်ဆင်တိုက်ခိုက်ခဲ့ပေမဲ့တက်စကန်အနီးတစ်ဝိုက်ဆလောင်ကောင်အထိတာရောက်ခဲ့နိုင်ခဲ့ပြီးဒီကနေ့မနက်ပိုင်း 6:00 ဝန်းကျင်လောက်ကနေပြန်လည်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာတင်ပိုက်နိုင်ခဲ့တာဖြစ်တယ်လို့ဆိုပါတယ်ခင်ကတော့ဖုံးရံတက်စကန်ကိုတင်ပိုက်နိုင်တယ်ဆိုပေမဲ့ဖန်စီရမီတဲ့စစ်ကောင်စီတပ်သားအရေးတွက်နဲ့လက်နက်ခဲယံအသေးစိတ်ကိုတော့မတိရသေးပါဘူးတော့ဖုံးရံခလာရတက်လင်းနေတက်စကန်ဟာမြကျင်းနာပုံမကလမပေါ်တော့ဖုံးရံမြို့အတွင်းတက်စကန်ဖြစ်ပြီးဧက20လောက်အကျယ်အဝန်းနဲ့ဆင့်အား100ကျော်လောက်ဖြင့်နှစ်ပေါင်း30ကျော်အကြာတတ်ချထားတဲ့တက်စကန်အကြီးတစ်ခုဖြစ်တယ်လို့ဒေတာခန်တွေကပြောပါရယ်။အဲ့ဒီတက်စကန်ကတော့ဖုံးရံအထက်ခင်အိုလေဇာအနီးတစ်ဝိုက်ရှိတဲ့ဖုံးပြံဘုံခါရာဘုံအန်တပ်ဘုံစားတဲ့စစ်တပ်ရဲ့ဗျူဟာမြောက်တက်စကန်နေရာတွေနဲ့ရှေ့တန်းတက်စကန်များစွာရှိတဲ့နေရာတွေမှာစစ်ရဲခါတွေပို့ပေးနေတဲ့တက်စကန်ကြီးတစ်ခုလည်းဖြစ်ပါရယ်။ဒါကြောင့်တို့ဖုံးရံခါလိုက်ရတက်လေးနှစ်တက်ရဟာမြချင်းနာဘုံမော်ကားလန်တကြောစစ်တပ်ရဲ့စစ်ရေးအရာအလွန်အရေးပါတဲ့တပ်စခန်းတစ်ခုကိုခေရင်ကထပ်မံတင်ပိုက်လိုက်တာဖြစ်တယ်လို့တို့ဖုံးရံဒေသခအမျိုးသားတယောက်ကအခုလိုပြောပါဗျာ။ငါအလုံးလုံးချေချေကောင်းတယ်လေကကျွန်တော်အချုံလမ်းဒီတက်စကန်က KIA ကိုလိုက်စားအနီးတစ်ဝိုက်မှာရှိတဲ့စစ်တပ်ရဲ့တက်စကန်တွေကအကြီးဆုံးတက်စကန်လို့ပြောလို့ရတယ်။ဒီတက်စကန်ကနေတစင်အင်အားတွေစုပြီးတော့အထက်မှာရှိတဲ့ခရယာဘုံဖုံဘရန်ဘုံဘက်ကိုစစ်အင်အားရိတ်ခါတွေတဲပို့ပေးနေတာဖြစ်တယ်။ဒါကနဲ့မလို့မရှာတဲ့ဘဝထိုးရှင်ကျင်တနာဒါကနဲ့ပဲဆာရရရဲ့ဆာရဲ့ဘုံမတ်လ9ရက်နေ့ကနေစတင်ပြီးတော့မြကျနာဘုံမော်လမ်းမကြီးတလျှောက်နှစ်ကြာရှည်တက်ချထားတဲ့တက်စကန်စုစုပေါင်း12ခုလောက်ကို KIA ကတပြိုင်နက်ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်အဲ့ဒီတရက်ထဲမှာပဲနောက်ထပ်စစ်ကောင်စီတပ်ရဲ့တပ်စခန်းအကြီးတစ်ခုဖြစ်တဲ့ဖုံးပြံဘုံတပ်စခန်းအပါအဝင်ဒါအဆိုင်နဲ့ရှေ့တန်းတပ်စခန်းငယ်အများအပြားကို KIA ကတင်ပိုက်ခဲ့တာဖြစ်တယ်လို့မတ်လ9ရက်နေ့ညနေပိုင်းမှာ KIO ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးက KNG ကိုအတည်ပြုပြောဆိုခဲ့ပါတယ်မတ်လ10ရက်နေ့ဒုတိယမြောက်နေ့မှာလည်းဒေါက်ဖုံးရံတပ်စခန်းကိုထပ်မံတင်စီနိုင်ခဲ့တယ်လို့ကြံရှိနေတဲ့တပ်စခန်းနေရာတွေကလည်းဆက်လက်တိုက်ပွဲဖြစ်ပွားနေတယ်လို့ KIA ကစခန်းသိမ်းတိုက်ပွဲပေါ်ဆောင်နေတာဖြစ်ပါတယ်ဒါအပြင်မနေ့ကစစ်တပ်ရဲ့တပ်စခန်းနေရာတွေကိုထိုးစစ်ဆင်တိုက်ခိုက်မှုမှာဝိုင်းမော်မြို့နယ်မှာရှိတဲ့ရွှေညောင်ပြင်စစ်တပ်စခန်းနဲ့အောင်မြင့်တကြီးရွာမှာဥရွှေမင်းဦးဆောင်တဲ့လုံခပြည်သူစစ်တပ်စခန်းကိုခရင်တပ်ရင်တုံးအဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးဒီကနေ့မှလည်းတိုက်ပွဲဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်။တစ်ဖက်မှာစစ်တပ်ဘက်ကတပ်စခန်းတွေကိုလက်မလွတ်ရအောင်လက်ရှိတိုက်ပွဲဖြစ်ပွားနေတဲ့မြစ်ကျနဘုံဘက်ကိုအဆက်မပြတ်လာရောက်ဘုံကျဲတိုက်ခိုက်နေတာလည်းဖြစ်ပါတယ်။မနေ့ကဖြစ်တဲ့တိုက်ပွဲမှာဝိုင်းမော်ဒေသအတွင်းစစ်ကောင်စီလက်အောက်မှာပြည်သူစစ်အဖြစ်ရှိနေတဲ့ပြည်သူစစ်ကောင်ဆောင်ဦးရွှေမင်းကိုတိုင်လည်း KIA ရဲ့တိုက်ခိုက်ခံရတာကြောင့်တေဆုံးမှုရှိခဲ့ပါတယ်။မြစ်နားပူတာအိုလမ်းပေါ်မှာကချင်လွတ်လပ်ရေးတပ်မတော် KIA ကခီးသွွားပြည်သူတွေကိုစစ်သားစုဆောင်ဖို့ဖမ်းဆီးမှုတွေရှိနေတယ်ဆိုတဲ့သတင်းတွေထွက်ပေါ်ပြတဲ့နောက်ကုန်းလန်းခီးသွွားလာသူတွေနေသွားပြီးတချို့ကားသမားတွေပြေးဆွဲမှုပါရန်နာလာကြရတယ်လို့ဆိုပါရယ်အသေးစိတ်ကိုတော့မြစ်နားသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါရယ်ဖ
ူတောင်မြို့ဒေသခံတွေဖြစ်တဲ့အသက်၁၉နှစ်အရွယ်အမျိုးသမီးငယ်နှစ်ဦးမချနာမြို့မှာနိုင်ငံကိုလက်မှတ်ပြုလုပ်ပြီးဖေဖော်ဝါရီလ၂၀ရက်နေ့ကဘူတောင်မြို့ဘက်အသက်ကင်းစစ်စီရေးကိမ်းမှာဖမ်းဆီးခံလိုက်ရတယ်လို့ကာသမားတွေကပြန်ပြောပြကြောင်းဒေသခံတွေကဆိုပါတယ်အဲဒီနေ့မှာပဲအဲဒီအမျိုးသမီးနှစ်ဦးနဲ့အတူအသက်၁၈နှစ်နဲ့၅၀ယောက်ကြားလူတချို့လည်းဖမ်းဆီးခံရတယ်လို့ကြားသိရပြီးအဲဒီနောက်ပိုင်းကနေဘူတောင်ဘက်ကားလမ်းခရီးသွားလာသူတွေရုံနေကုန်တာလို့ပြောပါတယ်အရင်ကမချနာဖူတာဘတ်လိုင်းဆွဲနေတဲ့ကားအကြီးအသေးအစီး50အထက်ရှိရာကနေလက်ရှိမှာတော့ကားအစီးစီစီထက်မနေဟာခီးတယ်မရတာအပြင်လန်ခီးတဲ့ရှောင်းကိတ်တွေမှာစစ်ဆေးခံရမှုတွေကြောင့်ရနာလာကြတယ်လို့ကာသမတူကမချနာတရင်ချနေကိုပြောပါရယ်မချနာဖူတာလမ်းမှာ KNA ကနေတတသိစုဆောင်နေတဲ့ဆိုတဲ့တရင်ကိုခီးတဲ့ရိချာတီပြီးနောက်ခီးတဲ့၃ပုံကနေ၄ပုံလောက်ယူနေသွားတယ်လို့လည်းကာသမကသူ့ရဲ့အမြင်ကိုပြောပြပါရယ်အဲ့ဒီချိန်တွေကြောင့်မချနာမျိုးပဲအသက်ဆင်ပြလုံးမဲ့တာသမီတွေအတွက်ဆွေးနွေးရတဲ့မိဘတွေလည်းအများပြရှိနေတယ်လို့ဘူတာဒေတာကံပီတူတူကလည်းခုလိုပြောပါရယ်။ကံဘကနူကွာမြက်ဖြစ်တော့ငါကနူကွာနီဟောတိနန်းနာကဆာလုံးမနာကုန်ငါပေါ်လေ။မိဘတွေအရန်ကြောက်နေတယ်။မိဘတွေကကိုတာသမီပါသွားမလားဆိုပြီးအတော့အလာအတွက်စိုးရင်နေကြတယ်။ဒါပင်အဲ့ဒီလန်တလျှောက်ကဲအေးနေစက်ကောင်စီတက်စကန်ဂိတ်စစုပေါင်းစီကုထမနေရှိပြီးတချို့ကိတ်တွေမှာကားတွေကိုတာစီစစ်ဆေးလေးရှိရလို့လည်းဆိုကြပါရယ်။မချနာဖူတာဘဘသွားလို့ရခီးတဲ့သူကိုကာခအသွား9000နုံနဲ့ပြေးဆွေးနေရကနေအခုလိုခီးတဲ့တွေရုံနေလာတာကြောင့်ကာသမားတွေအတွက်ပါဝင်ရခက်ခဲဖြစ်လာတယ်လို့ဆိုပါရယ်ထိုင်းနိုင်ငံတဲကိုရောဘာတွေတရားမဝင်တင်ပို့နေတယ်ဆိုပြီးမွန်ပြည်နယ်ကတင်ပို့မဲ့ရောဘာတွေကိုဖမ်းဆီးဖို့စစ်ကောင်စီကညွှန်ကြားထားတယ်လို့ရောဘာလုပ်ငန်းရှင်တွေကတန်လွင်ထိုင်းကိုပြောကြပါတယ်အသေးစိတ်ကိုတော့အေမီဆန်ကစူးစီးထားပါတယ်မူမြင်တဲ့အတွက်ရောဘာတွေဟာအိုင်းနိုင်ငံလေးကိုတရားမဝင်တင်ပို့မှုတွေရှိနေတယ်ဆိုပြီးပြီးခဲ့တဲ့ဖေဖော်ဝါရီလကုန်ပိုင်းကစလို့အထောက်ထားမဲ့ရောဘာတွေကိုဖမ်းဆီးဖို့စစ်ကောင်စီကမူမြင်တဲ့လုံခြုံရေးနဲ့နေဆက်ရေးအဝန်ကြီးဗိုလ်မှူးကြီးကျော်စွာမြင့်ကညွှန်ကြားလာတာပါ။အဲဒီနောက်ပြီးခဲ့တဲ့မတ်လ၄ရက်နေ့ကလည်းမော်လမြိုင်မြို့ညောင်ပင်စစ်ရပ်ကွက်ရှိမော်လမြိုင်ဖအံကားလမ်းမပေါ်မှာရောဘာတင်ဆောင်လာတဲ့ကားစီးကိုစစ်ကောင်စီကတရားမဝင်တည်ဆောက်မှုနဲ့ဖမ်းဆီးပြီးရောဘာတန်ချင်း၈တန်နီးပါးသိမ်းဆဲကရင်မောင်းကိုပါဖမ်းဆီးခဲ့ပါတယ်။ထိုင်းနိုင်ငံကိုတင်ပို့မဲ့ရောဘာတွေကိုစစ်ကောင်စီဘက်ကဖမ်းဆီးနေတာကြောင့်မွန်ပြည်နယ်မှာရောဘာတပေါင်းကျပ်1800ကနေကျပ်1600အထိဈေးနှုန်းကျဆင်းလာသလိုဈေးကွက်တွင်ကမောက်ကမချီနေတဲ့ကြုံနေရတာပါ။ထိုင်းလမ်းကြောင်းကသူတို့ကဖိတ်ထိုင်းတယ်။ဟိုအထူးသဖြင့်ကျွန်တော်ဝန်ငါနေပြီးတော့ဒီမှာကူမာကိုတို့အကုန်ပန်းပိတ်တာ။ဟိုကျွန်တော်တို့မော်နေဇာပေါ်မော်နေကရင်နေဇာပေါ်နော်ဖိတ်ကြဖိတ်ကြတော့ဖိတ်ကြတော့ဆန်းဆန်းနေတာ။အခုကဘာတန်ဒီရလဲအပြည့်ကိုတက်နေပြီ။ကျွန်တော်တို့အိန္ဒိယထိုင်းနိုင်ငံဆို3600ကျော်သွားပြီတပေါင်း။ကျွန်တော်တို့ကလည်းကိုအိန္ဒိယနိုင်ငံမှာ3500 3600ကျော်တဲ့အချိန်မှာကိုကတို့ရဲ့သဝက်ဇီရောပဲရှိတဲ့ကြတော့ဟိုရောင်းမှုကတော်တော်လေးကိုအားမပါတော့ဘူး။လက်ရှိမှာတော့စစ်ကောင်စီဟာထိုင်းနိုင်ငံတင်ပို့မဲ့ရောဘာတွေကိုမွန်ပြည်နယ်နဲ့ကရင်ပြည်နယ်လမ်းကြောင်းတစ်လျှောက်ရှိစစ်ဆေးရေးဂိတ်တွေနဲ့တရားတွေမှာပိတ်ဆို့ရှာဖွေစစ်ဆေးတာထောက်ထားမပါပါကဖမ်းဆီးပြီးပို့ကုန်သွင်းကုန်ပုံမှန်တွေနဲ့ရေးယူတာတွေလုပ်ဆောင်နေပါတယ်။ရောဘာလုပ်ငန်းရှင်တွေကိုလည်းစစ်ကောင်စီကထိုင်းနိုင်ငံနဲ့တရားမဝင်လမ်းကြောင်းတွေကနေရောဘာတင်ပို့တာတွေမလုပ်ဘဲခံဝင်ထိုးကိန်းတာတွေလုပ်ဆောင်နေတယ်လို့သိရပါတယ်။အဓိကဘယ်လိုပိတ်လဲဆိုတော့ငွေကတော့ဆယ်လောက်ဖြစ်နေ။ဟိုဖတ်တော့ကချိုးဦးတဲ့ပေးမှုဝင်တော့ဘူးတဲ့အဲအဲ့ဒီမှာကားဝင်နေရအဲတခါအာဒီဘက်ချပိတ်သွားတော့တခါအနီလူကတမညာဘက်ချဘူးလေတခါရွှေပြန်တမညာထောက်ကုတ်ကိုလည်းနေတက်နေဆိုရွှေပြန်တော့လေတခါဟိုစားပြီးတခါမှတခါဖန်းစီးတည်းရရှိပြန်နောက်ပြီးတော့တရားမှုနဲ့ကြောင်းနေမသွားရဘူးဆိုတဲ့အကြောင်းလက်မခံကိုလက်မထူခိုင်းနေတဲ့မူမီနီဟာရောဘာတွေကိုတရုတ်နဲ့ထိုင်းနိုင်ငံကိုအဓိကတင်ပို့ရောင်းချနေတာဖြစ်ပြီးရောဘာကဏ္ဍကနေနှစ်စဉ်မီလီယံဒေါ်လာတန်းနဲ့ချီဝင်ငွေရရှိနေတာဖြစ်ပါတယ်။ရောဘာကဏ္ဍဝင်ပြိုးတိုးတက်ရေးကြွေးကြော်နေတဲ့စစ်ကောင်စီအနေနဲ့အခုလိုမူဝါဒအလွဲမှားတွေချမှတ်လှုပ်ဆောင်နေတဲ့အတွက်ရောဘာကဏ္ဍတစ်ခုလုံးပေါ်ဆိုးရတဲ့တက်ရောက်မှုတွေရှိလာနိုင်တယ်လို့သုံးသပ်မှုတွေရှိနေတာပါ။နိုင်ငံအတိုင်းအတာရောဘာအများဆုံးဖွဲ့ရှိနေတဲ့မွန်ပြည်နယ်ဟာရောဘာဆက်အီက9သိန်းကျော်ရှိပြီးနှစ်စဉ်ရောဘာတန်ချိန်3သိန်းကျော်ထွက်ရှိနေတာဖြစ်ပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။